ဒါကတော့ကျွန်တော်တို့တက်မတော်ကသိမ့်ပတ်ရရှိပြီဖြစ်တယ်။နောင်လင်းရွာရဲ့ခိုင်တော်မှုဖျားကြီးဖြစ်ပါတယ်။ဒီခိုင်တော်မှုရုပ်ပွားတော်ကြီးရဲ့ပတ်လည်မှာတောင်ကျန်းသူတွေကဒီမှာပေါ့နော်။ဆက်သွယ်မြောင်းကြီးအကြီးကြီးတူးသွားတယ်။ဒီတွေကနေသူတို့ခံစစ်တွေပြင်ရတယ်။ဘလောင်တောင်ကျန်းသူတွေကဖျားပတ်လည်မှာဆက်သွယ်မြောင်းကြီးတူးသွားပြီးတော့ခံစစ်ပြင်ဆင်ခဲ့ကြတာဖြစ်ပါတယ်။ထိုင်တော်မှုရုပ်ပွားတော်ကြီးရဲ့ပတ်လည်မှာဒူဇာနဲ့sorry ဘတ်ဖိုးပြောတာမီနီဘတ်ဖိုးမီနီဘတ်ဖိုးနဲ့ထုတ်ထားရဖြစ်ပါတယ်ဒါကတော့ကျွန်တော်တို့တက်မတော်ကပြစ်ခတ်တဲ့120လောက်1တူဖြစ်မလားတော့မသိဘူးအဲ့တော့နောင်လင်းရွာဘုန်းကြီးကျောင်းရဲ့အဝင်ဖြစ်ပါတယ်ခင်ဗျာဒါကတော့နောင်လင်းရွာရဲ့ဘုန်းကြီးကျောင်းဖြစ်ပါတယ်ကံကောင်းထောင်းမဆိုတာပဲဘုန်းကြီးကျောင်းပြည့်စုံထိခိုက်နေတယ်မရှိသလုံးလေဟုတ်ကဲ့မရှိသလုံးလေရမရှိသလောက်နော်ကျွန်တော်တို့ကလည်းအတက်နိုင်ဆုံးဒီဘာသာရေးစာအုပ်တွေတာသတိကစာအုပ်တွေနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ဘယ်လဲမဆောင်တာပြစ်ခတ်ရတဲ့အခြေအနေမျိုးမှာအတက်နိုင်ဆုံးကျွန်တော်သတိကြီးထားပြီးတော့ကျွန်တော်ပြစ်ခတ်ပါတယ်ရန်သူတွေကလည်းဒီလိုနေရာမျိုးတွေမှာရွေးပြီးခတ်စစ်စင်တာဖြစ်ပါတယ်ဟုတ်ပါဒီကောင်နဲ့ဒီဝါကောင်နဲ့ဒီကောင်ကိုဘာကြောင့်ကိုတော်ရတယ်ကိုပြုံးနေတဲ့တော်ရတယ်ကြောက်တော့ကိုမရှိရတယ်ရှိတယ်ဘာမှလည်းပေါ်ရပါတော့နောက်ကထားပြီးတော့တပ်ပုံရမယ်ဟုတ်ကဲ့အနေသာတဲ့နေကဘာတီစီတဲ့